okay ဆရာဒီနေ့တော့ Vlookup အသုံးလေးเนาะဒါလေးကိုရှင်းပြပါ Vlookup အသုံးလေးကိုဒီနေ့ရှင်းပြသွားမှာပါအားလုံးမြင်ပါပါအဲ့တော့ဆိုတော့ဒီကောင် range အနေနဲ့ယူလိုက်လို့လည်းရတယ်ဒီပဲပြောင်းလိုက်လို့လည်းရတယ်เนาะဆိုဒီပဲလို့တွေးလိုက်တယ်เนาะအဲ့တော့ဒီပဲ my data has the header လို့ရေးလိုက်တယ်เนาะဒါဒီပဲဆိုတော့ဒီပဲ3ရဲ့ဒီမှာဖြစ်သွားတယ်เนาะဒီပဲ3ဆိုတာဆိုတော့ဒီရဲ့အဲ့တော့တကယ်လို့ဒါကကျောင်းသားတွေရဲ့ grade ပေါ့နော် students ပေါ့နော် students တော့ဒီမှာဆိုရင် max အဲ့တော့ဒီလိုရောဆရာဒီမှာ grade တွေခွဲကြပါပေါ့နော်အဲ့တော့ grade တွေခွဲကြမှာဆိုတော့ဒီအကွက်လေးကိုဖြည့်လိုက်တာလေအဲဒီ grade တွေလိုချင်တာပေါ့နော်အဲ့တော့ဒါကို Vlookup Vlookup ဆိုပြီးတော့ယူတယ်နော် Vlookup value ကဒီကွက်ထဲကကောင်ယူတယ်ပေါ့နော်ဒီကွက်ထဲက value ကိုကြည့်မယ် table of array ကဆရာတို့က table 3 ပေါ့ table 3 ကိုယူမယ်ပေါ့နော် table 3 ကဟာကိုဆရာတို့ကယူမယ် column index ကဘယ်အဖြစ်ကိုလိုချင်တာလဲဆိုတော့ဒီမှာ column 1 နဲ့ 2 ရှိ column 2 ကိုဆရာတို့လိုချင်တယ်အဲ့ချိန်မှာဆရာတို့ကapproximately match ဖြစ်ဆိုလိုတာက10ဝေးခြင်းเนาะ10နဲ့အောက်10ဝေးခြင်းเนาะ10 attach ဆိုရင်10ဝေးခြင်းเนาะဆိုတော့20မရောက်တဲ့၍ဆိုရင် G ရတယ်เนาะအဲ့လိုမျိုးဆိုရင်ဆရာတို့ false true ကိုယူပေးရမယ်เนาะအဲ့တော့ true ကိုယူပေးတယ်အဲ့တော့ဆရာတို့ဒီမှာရေးလိုက်เนาะloss ရတော့ and ပေါ့မရဘူးအဲ့တော့ဒီလိုဆရာက15လို့ရေးလိုက်မယ်ဆိုရင် G ရဟုတ်လား19လို့ရေးလိုက်ရောsorry အဲ့တော့19လို့ရေးလိုက်မယ်ဆိုရင် sorry 19လို့ရေးလိုက်မယ်ဆိုရင် G ပေါ့အဲ့တော့20လို့ရေးလိုက်မယ်ဆိုရင် F ဖြစ်တယ်နော် so ဒါကဘာကြောင့်တင်လို့ရလဲဆိုတော့ဆရာတို့ကtrue ယူခဲ့လို့ပေါ့နော်ဒီ value ကို true ယူခဲ့လို့အဲ့တော့ဒါက student A အတွက်လို့ဆရာတို့ကသတ်မှတ်လိုက်တယ်ဒီ formula ကိုဆရာတို့ဆွဲချလိုက်တယ်တဘောဒီထိနော်ဒီထိကိုဆရာကိုခတ်လိုက်နော်အဲ့တော့ဒါလဲ student နာမည်ကြီးချိန်သွားတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ student ဒီကောင်နောက်ထပ်တယောက်ကတလောက်ရတယ်နောက်ထပ်တယောက်ကတလောက်ရတယ်ဆိုတော့ဒီလိုလေးဖြည့်သွားရောဒါကိုဘာလို့ခေါ်လဲဆိုတော့ Vlookup အသုံးလို့ခေါ်တယ်တော့ဖြည့်ပြန်ဖြည့်ပေါ့နော်ဆိုတော့ဒါကိုဗာလဲ grading စနစ်လောက်တာ Vlookup ကိုသုံးပြီးတော့ grading လောက်တာလို့ခေါ်တယ်ဗောလားတော့ student name တွေရဲ့ name တွေပေါ့နော်အဲ့တော့table ကိုသုံးခြင်းအပြင်ဘာဖြစ်လို့ဆရာတို့ကဒီလိုရလဲဆိုတော့ဒါက table သုံးလိုက်တာဗောနော်အဲ့တော့ဆရာကဒီဟာကိုပဲ copy လုပ်ပြဗောနော် copy အဲ့တော့ဒီမှာ paste special ကိုဆရာ value ပဲပေါ့နော် value ပဲဆရာ paste လိုက်တယ်အဲ့တော့ဒါကကျတော့ table မဟုတ်တော့ဘူးဒါ range ကိုဖြစ်တယ်အဲ့တော့ဆရာဒီသဘောတဘာဝလေးကိုပဲဆရာယူလိုက်မယ်နော်ဒီမှာဖြည့်ပြီပေါ့နော်ဆိုတော့ဒီမှာဖြည့်မယ်ဆိုတော့ formula ရေးမယ်ပေါ့ equal to Vlookup ဒီအမှတ်ကိုကြည့်မယ်ပေါ့နော်ဒီအမှတ်ကိုကြည့်မယ်ပြီးတော့ဒီ range ကိုကြည့်မယ်ဆိုတဲ့တော့ဒီ range ကိုကြည့်မယ်ပြီးပါလဲ column 2 က result ကိုလိုချင်တယ်ပြီးပါလဲ true approximately မှန်တယ်ဆိုပြီးတော့ရေးလိုက်တယ်အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ဒီမှာဒါတော့တွေ့လိမ့်မယ်ဒီ t ကတော့အဆင်ပြေပါလိမ့်မယ်အဲ့မှာဒီမှာဘာဖြစ်လို့လဲဆိုတော့ဒီ cell range ကအောက်ကျကြတယ်အတွက်ကြောင့်လို့အဲ့လိုခြေလေးဆိုရင်ဆရာတို့ကခုန table သုံးတာကပိုအဆင်ပြေအဲ့တော့ဒါကို range နဲ့သုံးလို့မရဘူးလားရပါတယ်ဒါလေးဒီ range ကို select ပေးပြီး F4 လေးကိုနှိပ်လိုက်ရပါမယ် F4 လေးနဲ့ဆိုလိုတာဒီ range ကို F4 လေးကိုနှိပ်ပေးဖို့လိုတယ် F4 က start နဲ့ stop နှစ်ခုလုံးက F4 နှိပ်ပေးဖို့လိုတယ်ဒါကြောင့်မို့ဒါလေးကိုဆွဲချရင်တော့ဆရာတို့ကအဖြေရမယ်အဲ့တော့ range နဲ့သုံးမယ်ဆိုရင်ဒီ double $sign လေးတွေrow column number ရဲ့ရှိမှာတစ်ခါ row alphabet ရဲ့ရှိမှာ row number ရဲ့ရှိမှာတစ်ခု column name နော် ABCD နော် alphabet ရဲ့ရှိမှာတစ်ခုဆိုတော့အဲ့လိုမျိုးနှစ်ခါတတ်မှတ်ပေးလိုက်ရတော့ရွေ့ရောပေါ့နော်အဲ့တော့
ဒါကဘာလဲဆိုတော့ range နဲ့တုံးတာဒါက table နဲ့တုံးပြတာ table နဲ့တုံးတယ်ဆိုရင်တော့ table name လေးကိုခေါ်ရုံပဲ table 3လို့ဆရာမအရင် table လေးရှိတဲ့အတွက် table 3ဆိုတာကိုဖြစ်နေတယ်ဒါကဘာလဲဆိုတော့ vlookup လို့ခေါ်တယ်အဲ့တော့ဆရာရဲ့ true နဲ့မတုံးဘူးဆရာတို့က false နဲ့တုံးကြည့်မယ်တုံးကြည့်မှာ false နဲ့ပြောင်းကြည့်လို့ရပါတယ်ပျော်ကြီးလုပ်ကြည့်လို့ရပါတယ်အဲ့တော့ false နဲ့အဲ့တော့ f ဖြစ်တယ်20ဟုတ်ပြီ20 f ဖြစ်တယ်အဲ့တော့ဒါလေးကိုတပည့်ကလေးနှိပ်ချကြည့်လိုက်မယ်အဲ့တော့ဘာဖြစ်လို့ NA တွေဖြစ်တာတော့ဆိုတော့ false ဓာတ်ရိုက်တူမှရမယ်ဆိုတဲ့အတွက်ကြောင့်65မှာ तू မသိတော့ဘူးเนาะဆိုတော့60ဆိုရင်တော့ तू သိမယ်ဆိုတော့ဒီအခြေအနေလေးကိုရတယ်အဲ့တော့ဒါကြောင့်မလို့ true ဆိုတဲ့ဟာကိုရေးရတာပါအဲ့တော့ true နဲ့ false နဲ့ပါကွာတယ်လဲဆိုတာကိုလည်းနားလည်မယ်လို့ညွှန်လင့်ပါတယ်အဲ့တော့ဒါ true ကိုသုံးနေတယ်ပေါ့နော်ဆိုတော့ဒါဆိုရင်ဒီလိုအခြေအနေရတယ်အဲ့တော့ဆရာရဲ့ဒီကောင်ကိုပြောင်းပြရေးပြီးတော့ရလာပြောင်းပြရေးပြီးတော့အလုပ်လုပ်တယ်ဆိုရင်တော့ conflict တွေဖြစ်သွားနိုင်တယ်ပေါ့အဲ့တော့ငယ်စီကြည့်လိုက်ဒီ table ကိုရေးထားဖို့လိုအပ်ပါတယ်ဒီ table ကိုငယ်စီကြည့်လိုက်ရေးထားဖို့လိုအပ်ပါတယ်ဒါမှသာလေဆရာတို့ရဲ့ vlookup value တွေဟာအလွယ်တကူရှာလို့ရမယ်ဆိုတော့အားလုံးနားလည်မယ်လို့တော့ညွှန်လင့်ပါတာအားလုံးကိုကျေးဇူးတင်